ကြီးဝေရခရီးကိုကုန်တင်ကားကြီးနဲ့တဆင်ကွေကောင်းများစွာနဲ့နေရောညပါခရီးနေခဲ့ရောက်လေရမှာတွေ့တယ်သူနဲ့တဲအောင်ကျွန်တော်ပေါင်းနေကာစင်ရာကျွဲလိုပဲခေါင်းကြီးကတော့ရပါရဲ့တခါတခါမှကာစင်ရာရဲ့ဆဲတာခံရတယ်သူပေမဲ့လက်မောနိုင်ခဲ့ဝန်ဆိုင်ရောက်ရင်ပြုံးတွင်နဲ့စီကကြိုမဲ့ကျွန်တော်ကောင်းမလေးမျက်နှာမြင်မိတယ် ကျွန်တော်ဒရိုက်ဘာဘွားတော့ကပေါ်ဖြစ်လေးပြောပြမယ်မယ်ယာထောင်ကြီးဝေရခရီးကိုကုန်တင်ကားကြီးနဲ့တဆင်ကွေကောင်းများစွာနဲ့နေရောညပါခရီးနေခဲ့ရောက်နေရမှာတွေ့တယ်သူနဲ့တဲအောင်ကျွန်တော်ပေါင်းနေကောင်းမောင်ရာမောပြမဲ့ခေါင်းကြီးကတော့ရပါရဲ့တခါတခါမှကပိုင်ရှင်ရဲ့ဆဲတာခံရတယ် အိမ်ပြန်ရောက်ရင်အပြုံးတွင်နဲ့စီကကြိုမဲ့ကျွန်တော်ကျင်သူရဲ့မျက်နှာမြင်မိတယ်ကောင်းကားသမားဘဝဟာတကယ်တော့များပျော်ရွှင်ပဲနေလို့မရနိုင်ပါဘယ်မှာကာခကောင်းရင်ပဲလမ်းသွားရတာလူဝင်လူရှုပ်ကြည့်လို့မပြောသေးချင် ကောင်းရင်ပဲလမ်းသွားရတာလူပွေလူရှုပ်ကြည့်လို့မပြောပါနဲ့